ကိုဗစ်နန်ဒီကရောကကြောင်းနှစ်လာနီဘာပိတ်ထားခဲ့ရပြီးပြီးခဲ့တဲ့မေလ16ရက်နေ့ကမှယူစနာပလာဇာကိုပြန်လည်ဖွင့်လှစ်လိုက်တာဖြစ်ပါတယ်။အဲဒီလိုနှစ်လာနီဘာပိတ်ခဲ့တဲ့ကာလအတွင်းမှာဈေးအတွင်းမှာရှိတဲ့ဈေးရောင်းသူတွေအနေနဲ့ဝင်နှမ်းလစားဈေးတွေဆတဲ့အခက်ခဲတွေရှိခဲ့ကြတာပါ။နှစ်လာနီဘာလုံးဈေးများရခဲ့တာကြောင်းအခုလိုပြန်ဖွင့်တဲ့အချိန်မှာအခက်အခဲတစ်ခုတက်တောင်းလို့အခုလိုမျိုးဆိုင်ငန်းကနှစ်လာစားကိုရှော့ပီးခဲ့တယ်လို့ဈေးတက္ဝံကပြောပါဗာတယ်။ကျွန်တော်တို့ကဆိုင်ငန်းတွေဟူဧပြီ ต1เนี่ยนี่ပြီးတော့စပိတ်လိုက်တယ်တွေးလိုက်ပြီးတော့မေ16ရက်มามาပြန်ဖွင့်ပေးခဲ့တယ်ဒီအတွက်ဟိုဈေး ዱ ဈေးသားတွေเนี่ยเน้นน่ะหมู่หมู่ไม่ဖြစ်အောင်လို့ကျွန်တော်တို့ဧပြီ3号ละสาเนี่ยมี2ละสาကျွန်တော်တို့ช็อปပြီးแก่တော့อ่ะช็อปပြီးရဲ့အပြေဟိုဒီဧပြီ1ရက်ကနေမေ16ရက်နေ့တိဒီตะละกွဲสาဟိုအခွန်အခរីပေါ့အခွန်အခរីအားလုံးကျွန်တော်တို့ data shop တော့ပြီးแก่တော့ ဆိုင်ငါအကြီးအသေးလို့အဲ့လိုခွဲခြားပြီးတွားတာတော့မရှိပါဘူးအားလုံးတစ်ပြေးတည်းတညီတည်းတွားတာပါဒီတဲမှာမှာဆိုင်ပိုင်နေရှိတယ်ဆိုင်ငါတွေရှိတယ်ပေါ့ဆိုင်ပိုင်နေမှာတော့သူကသူတို့တော့သူတို့ပိုင်ဆိုင်တဲ့ဟာတွေကတော့ကျွန်တော်တို့ဆိုင်ငါကမရှိပါဘူးဒါတော့ကျွန်တော်တို့ကုမ္ပဏီဘက်ကနေပြီးတော့လုံပေးတိုင်လောက်အကောင်းဆုံးဖြစ်အောင်လုပ်ပေးတွားတာပါဒါအတွေ့လည်းဈေးသူဈေးသားတွေကတော့ချိန်လက်ကြာလိမ့်မယ်လို့ထင်ပါတယ်ကိုဗစ်ကာလမှာနှစ်လ3လလောက်ပိတ်သွားတဲ့အခါဆိုင်ရှင်တွေနေအဓိကအခက်အခဲကြုံတွေ့ခဲ့ရတာကဝန်ထမ်းလစာပေးနိုင်ဖို့ပဲဖြစ်ပါတယ် တားပြည့်ပိတ်ထားတဲ့ကာလမှာကုန်ကြမ်းမဲ့အခွန်အင်းနဲ့ဆိုင်ငန်းငါးကားတွေအတွက်ကိုလည်းစိုးရိမ်မှုတွေရှိနေခဲ့ကြတာဖြစ်ပါတယ်။အဲ့ဒီလိုအခက်အခဲမျိုးစုံကြောင့်ဂျုံနေရတဲ့ဆိုင်ရှင်တွေအနေနဲ့ဆိုင်ကန်းကနှလားသာဆိုတော့ဝင်တစ်ခုကိုယော့သွားခဲ့ကြတာလည်းဖြစ်ပါတယ်။ကျွန်တော်တို့တခြား market တွေအကုန်လုံးက20%လျှော့တဲ့ဟာရှိတယ်၊40%လျှော့တဲ့ဟာရှိတယ်။ကျွန်တော်တို့ market အနေနဲ့ကကျွန်တော်တို့နှလားသာလျှော့လိုက်ဆိုတော့ကျွန်တော်တို့အကုန်လုံးရှော့ဖြစ်သွားတာ။ဟာနှလားသာကြီးကြောင့်ဟာဆိုတော့ဒါကျွန်တော်တို့ပထမတော့ ລາວເຮົາຕကယ်ລາမຮູ້ລະວີລາວາລາພຽງແຕ່ແຕງແລ້ວສາແລ້ວຖ້ວມແລ້ວຖ້ວມລາເຈົ້າລູກສາຍທະມາໄດ້ອະລົງອະຕາຍບໍ່ດີແຍງວັນຕາວ່າແລ້ວວ່າເຈົ້າລູກໄດ້ຈະເຮົາວ່ານັ້ນດີອະລົງເຈົ້າລູກເຮົາຕັດໄນໃນບະກາກຸນຍີປີ້ແດ່ອີກເດີ້ເຮົາດາເຈົ້າລູກດີໂລມຢູ່ອຈູພຽງແຂນພຽງຂັນຊາອາໄດ້ລູເບເຈົ້າລູຂັນຊາມີແດ່ຄະເຂດໄປຖ້າໄດ້ເອບຣານະແມີລານັນລາຊາກູສາຍແງງກະບໍ່ น้องอ่ะไม่กอดอยู่เก๋บูรู้ตีอ่ะไปเลยเค้าเหมียจนตั๋นซินโทมา